ဖျားလက်ကဒီအသက်16နှစ်မှာသူမိဖျားခေါင်ကြီးဖြစ်ခဲ့မိဖျားခေါင်ကြီးဆိုပါဝါအရန်မိုက်မယ်လို့ခံစားပါဝါကိုခံစားရတယ်ကွာတော့ကသူ့လက်ထဲမှာပဲလေအာနာတီဘောမင်းရဲ့အပြိုတော်ဒိုင်းခင်ခင်နဲ့ဒီတီဘောမင်းနဲ့ကကြိုက်ကြရဲပေါ့နော်သူဖျားလက်ကတိတဲ့အခါကျတော့အဲ့ဒီဒိုင်းခင်ခင်ကိုပရင်ရဲ့တုံးပြီးတော့ရှင်းပြလိုက်တယ်လို့ကကြားဘူးတယ်အခုဘယ်ကိုခေါ်လာလို့ထင်လဲမသိဘူးလေဘယ်ကြီးတို့အခုကဒီစူဖျားလက်ကိုဗိမ့်မန်စီကိုခေါ်လာတာဟမ်တူတူဆန်ဆန်ကြီးဟုတ်တယ်ဒီအရှိတစ်ခေါက်ဗီဒီယိုမှာတော့ကလေကွန်မန့်တွေမှာမှတ်တယ်လေအာနင်တို့ကသူများနိုင်ငံဘင်ယွန်ကြောင့်လွမ်းပြနေတယ်သိရမလားကိုနိုင်ငံဘင်ယွန်ကြောင့်တော့ဟိုမတော်ကြဘူးပေါ့အဲ့လိုမျိုးပြောတော့ကိုနိုင်ငံကဘင်ယွန်ကြောင့်တော့ဒါမင်းတို့မင်းရဲ့ဒါအဆက်ပေါ့နော်ဒါတီဘောမင်းသူကကြောင့်တော့ဒါအိန္ဒိယနိုင်ငံကမြုပ်ထားဆိုတော့အာဝင်လေအိန္ဒိယထိတော့မတော်နိုင်သေးဘူးပေါ့နော်အဲ့တော့ဒီဆူတော်မျိုးတွေရှိတဲ့ဒီကိုဗိမ့်မန်တွေကတခုဖြစ်တယ်ဒါစူဖျားလက်ကိုဗိမ့်မန်အခုခေါ်လာတာဒါကစူဖျားလက်ရဲ့ဒါဂူဘိမှန်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီစူဖျားလက်ရဲ့ဒီဆွေတော်မျိုးတော်တွေရဲ့ဓာတ်ပုံတွေနာမည်တွေနဲ့သူတို့ရဲ့ဒီခုနှစ်တွေလည်းရေးထားတယ်စူဖျားလက်အကြောင်းပြောရမယ်ဆိုလို့ရှိရင်စူဖျားလက်ကသူငငယ်တုန်းကဒီယောက်ျားလေးဟိုအစားဝတ်ပြီးတော့ပေါ့နော်ဒီသူချင်းရဲ့တာဂရမင်းသားနဲ့နိစံအောင်စူးစမ်းခဲ့မှုတယ်အာတရက်မှာစူဖျားလက်ကဒီနန်းမင်းရဲ့ဒီတာမင်း area တွေကိုရောက်သွားတယ်ပေါ့နော်ရောက်သွားပြီးတော့သူကတီဘောကိုမေးတယ်တာဂရမင်းသားကဗမာလေဆိုတော့အမတီဘောကမပြောဘူးမပြောတော့စူဖျားလက်ကတီဘောကိုထုထက်လိုက်တယ်ခေါင်းအဲအဲ့ဒီအချိန်မှာတီဘောကဒီစူဖျားလက်ကို falling in love သွားတယ်ပေါ့နော်အဲ့ဒါနောက်ပိုင်းမှာဒီတီဘောနဲ့စူဖျားလက်နဲ့ကချစ်သွွန်လာတဲ့အပြန်အလှန်ရေးပြီးတော့ဒါကြိုက်သွားကြတယ်ပဲပြောရမှာပေါ့နော်အဲ့ဒါကိုစင်ပြူမရှင်ကကြားတယ်စင်ပြူမရှင်ကတီဘောကိုသူ့ရဲ့သမီးကြီးဖြစ်တဲ့ဒီစူဖျားကြီးနဲ့ပဲလက်ဆက်ပေးခဲ့တယ်စူဖျားလက်ကကြတော့တီဘောကိုသူကတယောက်တစ်ဖက်ချစ်ချင်တာဘယ်သူမှ sharing မလုပ်ချင်ဘူးသူတယောက်တစ်ဖက်ပိုင်ဆိုင်ချင်တာကွာအဲ့လိုဆိုတော့ဒီမိဖျားခေါင်ကြီးနေရာကိုသူကဟိုစူဖျားလက်ကဝင်ယူလိုက်တာပေါ့နော်တီဘောကလည်းစူဖျားလက်ကိုတကယ်လည်းချစ်တယ်အဲ့လိုမျိုးအဲ့ဒါနဲ့စူဖျားလက်ကဒီအသက်16နှစ်မှာသူမိဖျားခေါင်ကြီးဖြစ်ခဲ့တယ်ဘုန်းကထပ်ပြီးကြားဘူးတာကတော့ဒီစူဖျားလက်ကတီဘောမင်းကိုတော်တော်လေးအချစ်ကြီးရဲ့လို့ကြားဘူးတယ်ပေါ့နော်စောင်းတော့မှာဆိုဘလိုအောင်ဖတ်ဘူးလဲဆိုတော့ဒီတီဘောမင်းရဲ့အပြိုတော်ဒိုင်းခင်ခင်နဲ့ဒီတီဘောမင်းနဲ့ကကြိုက်ကြရဲပေါ့နော်စူဖျားလက်ကတိတဲ့အခါကျတော့အဲ့ဒီဒိုင်းခင်ခင်ကိုပရင်ရဲ့တုံးပြီးတော့ရှင်းပြလိုက်တယ်လို့ကကြားဘူးတယ်သူကပြောရလို့ရှိရင်သွေးအေးတယ်သူဖြစ်ချင်တာကိုသူကရအောင်လုပ်တယ်ပေါ့နောက်ပိုင်းဒီတီဘောမင်းကဒီနန်းသက်ခွနနဲ့ကြော်မှာအားလုံးလည်းသိကြတဲ့အတိုင်းပဲဒါအိန္ဒိယနိုင်ငံယတနာဂီရီကိုပို့ဆောင်ခံခဲ့လိုက်ရရဲပေါ့နော်အိန္ဒိယနိုင်ငံမှာပဲကွယ်လွန်ခဲ့တယ်ဒါပေမဲ့ဗြိတိသျှအစိုးရကဒါသူ့ရဲ့ရုပ်အလောင်းကိုဒီမြန်မာနိုင်ငံကိုပြန်ပြီးတည်ပွဲမပြုတဲ့အခါကျတော့တီဘောမင်းကတော့ဒီအိန္ဒိယမှာပဲမြုပ်ခဲ့ကြရဲပေါ့နော်အဒီနာရောက်တဲ့အခါကျတခုပြစီရရှိတယ်။ဘာလဲဆိုတော့ဒီမှာလေကိုရှိမှာခြံဝင်းလေးခါတာကြောက်တိုင်းပြီလား။အဲ့ဒါကိုဒီဝင်းတော့ဝင်းခေဒီနာကကိုကြီးတို့မေးကြည့်လိုက်တဲ့အခါကျတော့အဲ့ဒီနေကြောက်တိုင်းကားတဲ့ဒီရန်ကုန်တမျိုးလုံးရဲ့အလဲဘဟုချက်လို့ပြောတယ်။ဒီရန်ကုန်မျိုးရဲ့ဒီအလဲတဲတဲကြတဲ့နေရာတဲ့အဲ့နေရာအဲ့နေရာရှိပါတော့တခါတော့မသိခဲ့ဘူး။အတီပေါင်းမင်းကွယ်လွန်ပြီးတော့3နှစ်အကြာဒီ1919ရောက်တဲ့အချိန်ကျမှစူဖျားလက်ကိုဒီမြန်မာနိုင်ငံကိုပြန်ဝင်ပြုတ်ခဲ့တယ်ပေါ့နော်။ဒါပေမဲ့မန္တလေးကိုပြန်ဝင်မပြုတ်ခဲ့ဘူး။ဒီရန်ကုန်မြို့ကဒီကိုမင်းကိုချင်းလမ်းမှာနေခဲ့ရတယ်ပေါ့နော်။အရင်ကကိုမင်းကိုချင်းလမ်းလို့ခေါ်တာ။အခုကျတော့ကဘာကြီးဖျားလမ်းလို့ခေါ်တယ်။အခုတော့ဒီစူဖျားလက်နေအိမ်ကတော့ဖြိုချပစ်လိုက်ပြီပေါ့နော်။ဒီ1925ခုနှစ်နိုဝင်ဘာလ24ရက်အသက်65နှစ်မှာစူဖျားလက်ကနှလုံးရောဂါနဲ့ကဘာကြီးဖျားလမ်းပေါ့နော်။အဲ့ရအိမ်မှာပဲကွယ်လွန်ခဲ့တယ်တဲ့။ဒါဒီမှာဆိုလို့ရှိရင်လည်းဒါစူဖျားလက်ရဲ့ဒီကွယ်လွန်တဲ့ရက်ကိုပေါ့နော်ရေးထားတယ်။ဒါကတော့မြန်မာခုနှစ်နဲ့ရေးထားတာပေါ့နော်။စူဖျားလက်ရဲ့အုတ်ဂူပုံစံကပေါ့နော်။မင်းတို့မင်းရဲ့အုတ်ဂူပုံစံနဲ့ဆင်တယ်လို့လည်းကြားဘူးတယ်။ဒီဓာတ်ပုံတွေနဲ့မှရှင်ပြီးတော့မြင်ဘူးတာပေါ့နော်။အခုဒီမှာဆိုလို့ရှိရင်ဒါတော်ဖျားကြီးတို့တော်ဖျားကလေးတို့ဒီဟာလေးတွေကသူကစူဖျားလက်ရဲ့ဆွေမျိုးတွေပေါ့နော်။ဒီမှာပြအိုးထင်တာတဲ့။အယိုးပြပေါ့နော်။အခုဒီနေရာကဒါရွှေကုံဖျားတောင်ဘက်မုတ်အနီးဒါဟိုမှာဆိုရင်ဩဒမပန်းကြံရှိတယ်ဩဒမပန်းကြံနားကဒါစုဖျားလက်ဂူဘိမ့်မှန်ပေါ့နော်ဒီနေရာမှာပဲတခြားဒီတခင်ကိုရောမိုင်းတို့ဥတန်းတို့ရဲ့အုတ်ဂူတွေနဲ့ပဲဒီရွှေကုံဖျားရဲ့ဒီတောင်မမုတ်ချင်းရင်းမှာပဲဒါစုဖျားလက်ကကောင်းကောင်းဝင်အေးအေးဆေးဆေးလေးပဲအနားယူနေပါတယ်ဒီဘောမီဒီယာကြီးအခမဟေသူအရှင်နန်းမတော့မိဖျားခေါင်ကြီးမိဖျားခေါင်ကြီးဆိုပါဝါအရန်မိုက်မယ်လို့ခံစားပါဝါကိုခံစားရတယ်ကွာတော့ကသူ့လက်ထဲမှာပဲလေအာနာကအေးပြောလဲပြောရှင်းလဲရှင်းပြပြီးပါပြီဆိုတော့
ဘလို့ခန်းစားရလဲမေးရမှာအဲ့တော့ဘလို့ခန်းစားရလဲဆိုတော့ဒီကိုရောက်လိုက်တာနဲ့စာကြီးပြင်းမြင်လိုက်တာတော့စုဖျားလဲမျက်နှာပါပဲအဲ့လိုအဲ့လိုမျိုးဘယ်လိုမှနန်းစင်နန်းဆက်ရဲ့အဟုတ်အပတ်ကိုရတယ်ဩငါတို့နိုင်ငံရဲ့ဒါနောက်ဆုံးဘရင်ရဲ့နေပြားခေါင်ကြီးကဒီငါတို့နဲ့အရန်မဝေးတဲ့နေရာမှာရှိနေတာပါလားဆိုတော့ feeling မျိုးကိုခံစားရတယ်ပေါ့နော်ဝမ်းလေးနဲ့ခံစားချက်မျိုးအဲ့လိုမျိုးကြီးရတော့မဟုတ်ဘူးဒါပေမဲ့ तू ဒီမှာအေးဆေးပဲရှိနေတာပဲလေဘယ်လိုပဲဖြစ်ဖြစ်ဒါအိန္ဒိယမှာကြိုးခဲတာမဟုတ်ဘဲနဲ့ဒီကိုယ့်ရဲ့ဒီအမိမြန်မာနိုင်ငံဝယ်ပြန်လာခဲ့ရတယ်ဆိုတော့ဒါသူ့လည်းအရန်ပဲကောင်းမွန်တယ်လို့လည်းခံစားရတယ်ပေါ့နော်အဲ့လောက်ပါ